တရားရုံးတစ်ခုထဲမှာဖြစ်ပါတယ်အဲ့တရားရုံးထဲမှာရှိတဲ့တရားခန်းကောင်လေးကသူဟာလူတယောက်ကိုသူနဲ့ရွယ်သူကောင်လေးတယောက်ကိုတတ်လိုက်ပါတယ်ဆိုပြီးတော့မှဝန်ခံလိုက်ပါတယ်ပြီးတော့သူ့ဘဝအကြောင်းကိုလည်းပြောပြပါတယ်သူဒီလမ်းဘေးမှာနေတဲ့အင်ဂျီယာကြီးမဲတယောက်ဖြစ်တယ်သူနဲ့ပေါင်းနေတဲ့သူတွေကလည်းဂန်စတာတွေဖြစ်တယ်ဂိုင်းစတာတွေဖြစ်တယ်အဲ့တော့ဂိုင်းစတာတွေယုံကြည်အောင်လို့ဂိုင်းစတာတွေကသူ့ကိုနော်သဘောကျအောင်လို့ဒီလူငယ်လေးတယောက်ကိုတန်းတန်းနဲ့ပြစ်တက်ခဲ့တယ်ဆိုပြီးတော့မှပြောပါတယ်အဲ့လိုပြောနေတာကိုဟိုဘက်ကအသက်ခံရတဲ့နော်အသက်ခံရတဲ့ကောင်လေးရဲ့အမေကဒေါသအချောင်းချောင်းထွက်နေပြီးတော့မှအဲ့ဒီကောင်လေးကိုလှမ်းပြီးတော့မှကြည့်နေပါတယ်။နော်ကြည့်နေပြီးတော့မှခဏနေတော့ဒီကောင်လေးကိုရဲတွေကခေါ်ထုတ်သွားတဲ့အချိန်မှာအဲ့ဒီအမျိုးသမီးကအဲ့ဒီကောင်လေးကိုနင့်ကောင်ကတက်ပြစ်ချင်တော့မှမုန်းတယ်။အဲ့တော့နင့်ကောင်ကတက်ပြစ်မယ်ဆိုပြီးတော့မှပြောပါတယ်။ပြောတော့အဲ့ဒီကောင်လေးလည်းစိတ်ညစ်ညစ်နေပဲပါဖြစ်လဲဆိုတော့ထွက်သွားပါတယ်။ဒီလိုနဲ့အဲ့ဒီကောင်လေးထောင်ကျသွားပါတယ်။အဲ့တော့ထူးထူးဆန်းဆန်းပဲเนาะအဲ့ဒီကောင်လေးထောင်ကျသွားတဲ့အချိန်မှာသူ့စီကိုဘယ်သူမှလာပြီးတော့မှထောင်ဝင်စာတွေ့တာမရှိဘူးသူ့ကိုဘယ်သူမှလာပြီးတော့မှကြွေးတာမွေးတာဘာမှမရှိဘူးအဲ့တော့ခုနကသူတက်ခဲ့တဲ့เนาะကောင်လေးရဲ့အမေကတော့သူ့စီကိုခဏခဏလာတယ်เนาะလာတိုင်းစားစရာတောက်စရာလေးတွေလာကြွေးတယ်เนาะပြီးတော့သူ့ဘဝအကြောင်းလေးကိုမေးတယ်မေးတဲ့အချိန်မှာခုနကောင်လေးကလည်းအမြင်နဲ့ပြောပြတယ်နော်ကျွန်တော်ဟာအဖေမေမရှိတဲ့အတွက်အဖေမေကကျွန်တော်ကိုမဆုံးမခဲ့ပါဘူးမဆုံးမခဲ့တယ်မဆုံးမခဲ့ဘူးနောက်ပြီးတော့မှကျွန်တော်ဟာလမ်းဘေးမှာနေရတယ်ဇီးရိုက်ကျန်းတဲ့သူတွေနဲ့နေရတယ်နောက်ပြီးတော့မှကျွန်တော်လူရောင်ဝင်ကျင်တဲ့အတွက်ကျွန်တော်အပြစ်မရှိတဲ့လူတယောက်ကိုတတ်လိုက်မိတယ်ကျွန်တော်အယံနောင်တရတယ်ဆိုပြီးတော့မှအပြင်းနဲ့သူကပြောပါတယ်ပြီးတော့သူထောင်ထဲကထွက်လာတဲ့အခါမှာလည်းသူ့ဘဝကိုပြုပြင်ပြောင်းလဲတော့မယ်ဆိုပြီးတော့မှအမြဲတမ်းပြောပါတယ်အဲ့လိုပဲအဲ့ဒီအမျိုးသမီးကြီးကလည်းဒီကောင်လေးနဲ့ခဏခဏလာတွေ့တယ်မုံနေလာကြွေးတယ်ကော်ဖီလေးလာတိုက်တယ်နောက်နှစ်တော်တော်ကြာတဲ့ခါမှာတော့အဲ့ဒီကောင်လေးထောင်ကနေလွတ်လာပါတယ်။လွတ်လာတဲ့ချိန်မှာခေါနာအမျိုးသမီးကမေးတယ်။တာမင်းဘယ်ကိုသွားမလဲ။ကျွန်တော်ခေါနာကောင်လေးကကျွန်တော်မှအိမ်လည်းမရှိပါဘူး၊ယာလည်းမရှိပါဘူး၊အဖေမေလည်းမရှိပါဘူး။အဲ့တော့မင်းဘာဆက်လုပ်မလဲ။ကျွန်တော်မှလှုပ်စရာအလှုပ်လည်းမရှိပါဘူး။အဲ့လိုပြောပါတယ်။ပြောတော့ခေါနာကအမျိုးသမီးကဘာလို့တလဲဆိုတော့အဲ့ဒါဆိုရင်တော့မင်းမပူနဲ့နော်မင်းမပူနဲ့အဲ့တော့ငါမှတငယ်ချင်းတယောက်ရှိတယ်သူ့စီမှာစက်ယုံတစ်ခုရှိတယ်။အဲ့ဒီစက်ယုံမှာအလှုပ်သမားလိုအပ်နေတယ်။အဲ့တော့မင်းကိုအဲ့ဒီစက်ယုံထဲမှာငါအလုပ်ခံပေးမယ်ပြီးတော့မင်းနေရမှာလည်းမဟုတ်နဲ့ငါအိမ်မှာလိုက်ပြီးတော့မှနေဘလို့ပြောပါလားပြောတဲ့အချိန်မှာဒီလူငယ်လေးဟာဘလို့မှကိုမစဉ်းစားနိုင်ပါဘူးเนาะသူ့ရဲ့တားကိုလည်းတတ်ခဲ့တယ်ဆုံးဖြတ်ချက်ချတဲ့နေရဆိုလို့ရှိရင်နေ့ကငါတတ်မယ်ဆိုတဲ့စကားလေးပြောတယ်ဒါပေမဲ့သူ့ပေါ်မှာအရန်ကောင်းနေတာဖြစ်တဲ့အတွက်လူငယ်လေးဘလို့မှကိုမစဉ်းစားနိုင်ပါဘူးအဲ့တော့လူငယ်လေးကဘာလို့လဲဆိုတော့ခုနကအမျိုးသမီးဒီပေးတဲ့အလုပ်ကိုလည်းလုပ်တယ်လူသမီးအိမ်မှာလည်းနေတယ်ဟုတ်တရတော့ခုနလူငယ်လေးကတော့အပြတော်မှာမေးပါတယ်အန်ဒီပေါ်မှာကျွန်တော်ဆိုခဲ့ပါတယ်ဒါပေမဲ့အန်ဒီကကျတော့ကျွန်တော်အပေါ်မှာဘာကြောင့်မလို့လောက်ကောင်းနေရလဲကျွန်တော်စဉ်းစားလို့မရအောင်နော်ဘာလို့လောက်ကောင်းနေလဲကျွန်တော်စဉ်းစားလို့မရအောင်နောက်ပြတော့မှအန်ဒီပြောခဲ့တဲ့စကားကိုအဲ့နေကမှတ်မိသေးလားမျိုးသမီးကဘာပြောလဲဆိုတော့မှတ်မိတာပေါ့တာရဲ့အဲ့တော့အန်ဒီကျွန်တော်ကိုတတ်ပစ်မယ်ဆိုပြီးတော့မှပြောခဲ့တယ်အန်ဒီဒါပေမဲ့အခုကျတော့အန်ဒီလုံနေလုံရတည်းကတခြားကြီးဖြစ်နေတယ်ဘာကြောင့်မလို့လဲခက်လို့မေးပါတယ်မင်းရဲ့အချိန်မှာခုနအမျိုးသမီးကဘာပြောလဲဆိုတော့ဟုတ်တယ်တဲ့အဲ့တော့မင်းကငါတက်ပြစ်ချင်တော့အောင်မုန်းခဲ့တယ်နော်ငါသားလေးကိုတက်ခဲ့တဲ့မင်းလိုလူတက်တဲ့ခေါင်းကမုန်းခဲ့တယ်ဒါပေမဲ့အဲ့ဒီငါမုန်းခဲ့တဲ့ငါသားလေးကိုတက်ခဲ့တဲ့လူကအဲ့ဒီနေကတရားရုံးမှာပဲအဲ့ဒီနေရာမှာပဲတည်ဆုံးသွားပြီငါတက်ပလိုက်ပြီမရှိတော့ဘူးမင်းဟာနောက်ထပ်လူအစ်တစ်ယောက်ဖြစ်နေပြီမင်းငါသားလေးကိုတက်ခဲ့တော့ငါစိတ်တက်တီလှုပ်ရက်တီခံယူချက်တွေနဲ့အခုလောလောဆယ်မှာရှိနေတဲ့လုံရက်တွေစိတ်ချက်တွေခံယူချက်တွေကမတူတော့ဘူး။ဒါကြောင့်မလို့မင်းဟောငါကအိမ်မှာလဲခေါ်ထားတယ်။အလုပ်လဲပြေးတယ်။ပြီးရင်မင်းဟောငါတားအဖြစ်နဲ့မွေးစားအောင်မယ်ဆိုပြီးတော့မှပြောလိုက်တဲ့ခါမှာလူငယ်လေးဝမ်းနဲ့မျက်ရည်တွေကျမိပါတယ်။ဒီအမျိုးသမီးကိုလည်းဖတ်ပြီးတော့မှငိုပြီးတော့မှယေရှုတင်ကြောင်းပြောတယ်။သူ့ဘဝမှာဘယ်တော့မှဒီလိုမကောင်းတဲ့အလုပ်တွေမှားယွင်းတဲ့အလုပ်တွေမလုပ်တော့ပါဘူးဆိုပြီးတော့မှအမျိုးသမီးကိုတောင်းပန်ရင်းနဲ့သူ့ဘဝတတလုံးကောင်းဖို့ပဲကြိုးစားသွားပါတယ်ဒါတကယ်ကိုဖြစ်သွားတယ်အမေရိကမှာဖြစ်သွားတယ်ဖြစ်ရမယ့်အကြောင်းအရာလေးပါအဲ့တော့ဒီအကြောင်းအရာတွေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့လူတော်တော်များများတယ်နော်လူတယောက်ကို level လို့ခေါ်တဲ့ဒစိတ်ကတ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီဒစိတ်ကဘယ်တော့မှမပြေတော့ကျွန်တော်မှတ်မိရကျွန်တော်ဆိုလို့ရှိရင်ကျွန်တော်တငယ်ချင်းတွေနဲ့တော့တရမှာကျွန်တော်အဲ့တော့ငယ်သေးတယ်ကျွန်တော်ပျော်တယ်ပျော်တော့ပါလို့ဆိုတငယ်ချင်းတွေနဲ့ဆုပြီးတော့မှဘီယာတောက်တယ်နော်အဲ့တော့ဘီယာတောင်းလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်ရဲ့တငယ်ချင်းရဲ့အမေကဘာသတ်မှတ်သွားလဲဆိုတော့ကျွန်တော်နဲ့ကျွန်တော်အပါဝင်ကျွန်တော်တငယ်ချင်းတွေအားလုံးကိုအရက်သမားလို့သတ်မှတ်သွားတယ်။အဲ့
အဲ့သူပြောတဲ့စကားလုံးတွေကကျွန်တော်တို့ပုံမှာမင်းမတောက်တော့ဘူးလားလို့ဘယ်တော့တောက်လဲလို့မင်းတို့ရဲ့သမားတွေကြောင့်မင်းတို့သိမှာပါဘလို့ဆိုပြီးမှကျွန်တော်ပြောတဲ့ခါမှာကျွန်တော်အဲ့အောက်လို့မဆုံးဘူးကျွန်တော်မှန်တယ်ဘီယာတွေပါတခါလေးတောက်တယ်အခုတော့ကျွန်တော်မတောက်တော့ဘူးတော့ကြာပြီပေါ့ဆိုတော့အဲ့တုန်းကကျွန်တော်တောက်ခဲ့တယ်ဒါပေမဲ့ကျွန်တော်ကအရက်သမားမဟုတ်ဘူးနော်မိုးလင်းမိုးချို့ကျွန်တော်အရက်တောက်နေတဲ့လူလည်းမဟုတ်ဘူးအဲ့လိုတောက်နေဆိုကျွန်တော်ကပြက်တာကြာပြီပေါ့အဲ့တော့သူကဘာလို့လဲဆိုတော့ကျွန်တော်နေမကတ်လိုက်တာအခုလိုမျိုးကျွန်တော်လမ်းကြောင်းပေါ်ရောက်တယ်နေရာတစ်ခုရတာတော့မှသူ့အနေနဲ့နော်အံ့ဩနေတာထင်မထားဘူးမင်းတို့လိုဖြစ်လာလိမ့်မယ်လို့မင်းငါသားတဲ့မင်းတို့အတူဘီယာတောက်တော့ငါမင်းတို့စူးချန်နေရလေဆိုပြီးတော့မှကျွန်တော်တို့ရဲ့သမားလို့ထင်တယ်ဘီယာသမားလို့ထင်ကျွန်တော်တယောက်တည်းနဲ့မို့ကျွန်တော်တကယ်နေအားလုံးကိုပဲဆိုတော့ပြောချင်တာပါလဲဆိုတော့ကျွန်တော်ကလူတစ်ယောက်ကို level တစ်စိတ်ကတ်လိုက်ပြီဆိုတာနဲ့အဲ့ဒီပုံမှာအဲ့ဒီစိတ်နေပဲအဲ့ဒီပုံစံတိုင်းပဲကျွန်တော်တို့ကမြင်တော့တာအဲ့တော့ဘယ်တော့မှအဲ့လိုမလုပ်ပါနဲ့နောက်တစ်ခုကိုကိုကိုလည်းဘယ်တော့မှ level မကတ်ပါနဲ့နော်ငါဟာတုံးမချတဲ့သူပဲလို့တခုခုလေးမှားလိုက်မိတာနဲ့နော်ကိုကိုကိုပြန်ပြီး level ပြန်ကတ်တယ်တခုခုလေးလွဲလိုက်တာနဲ့ငါဟာအတုံးမချတဲ့သူငါဟာညံ့တဲ့သူငါဟာမတော်တဲ့သူဆိုပြီးတော့မှကိုကိုကိုဘယ်တော့မှ level မကတ်ပါနဲ့အဲ့တော့ကျွန်တော်ပြောချင်တာဒီ religion လူငယ်နဲ့ပေးရှင်နားလည်ပါလိမ့်မယ်အဲ့တော့ကျွန်တော်ကြာရှုံးသွားတယ်ဆိုလို့ရှိရင်ကိုဟာကြာရှုံးတဲ့သူမဟုတ်ဘူးနော်ကိုဟာအရှုံးသမားမဟုတ်ဘူးကြာရှုံးခြင်းဆိုတဲ့အရာတစ်ခုကိုကျွန်တော်တို့ကအတွေ့အကြုံတစ်ခုရလိုက်တာကြာရှုံးတာနဲ့အရှုံးသမားနဲ့ဘာမှမဆိုင်ဘူးအဲ့တော့ဒီလိုကြည့်နေလူငယ်နဲ့မိတ်ဆွေလေဘယ်တော့မှကိုကိုကို label ကတ်မထားပါနဲ့တခြားသူတွေကိုလည်း label ကတ်မထားပါနဲ့နောက်တစ်ခုကဘယ်တော့မှဒီနေရာတွေရက်မနေပါနဲ့နောက်ခုနလူငယ်လေးဆိုလို့ရှိရင်သူမှားရင်းစွာနဲ့လူတက်ခဲ့တယ်ဒါပေမဲ့အဲ့လူတက်သမားရာဇဝတ်တမားတယောက်အနေနဲ့သူဟာလုံးဝရက်နေတာမဟုတ်ဘူးသူ့ကိုသူပြောင်းလဲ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 နေတာဘယ်မှာပြောင်းဖြစ်လာဆိုတော့လူကောင်းဖြစ်သွားတာအဲ့ကျွန်တော်လည်းဒီနေရာထဲမှာရက်မနေပါနဲ့ဆက်တိုက်သွားနေပါပြောင်းလဲနေပါတိုးတက်အောင်လုပ်နေပါအဆောလို့ရှင်ကိုဒီပါပြင်မယ်ဆိုတော့အောင်မြင်ပျော်ရွှင်ကြီးပွားထွက်တဲ့သူတွေဖြစ်ပါလိမ့်မယ်ဒီကြောင့်အရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်လို့လူငယ်နဲ့မိတ်ဆွေဟာအကျိုးတွေတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အကျိုးတွေတွေရတယ်ဆိုလို့ရှင်တော့ပုံစံတိုက်မယ် comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုအဆုံးထိအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညဉ့်လေးအောင်မှမင်္ဂလာရှိတော်နေလို့ဖြစ်ပါစေ